အခုကအကုန်တောင်းယူရတာဟိုရိုက်တဲ့အချိန်မှာဆိုပရိုဂျူဆာတွေကိုလည်းပြောရတယ်အက်တာတွေကိုလည်းပြောရတယ်ကိုလုတ်ခိုင်းခဲ့တာကိုကိုလုတ်ခဲ့တယ်သူတို့နဲ့တွဲပြီးလုတ်ခဲ့ရတယ်ကြာအဖြေကအခုအချိန်မှာပေါ်တာဟုတ်အခုအချိန်မှာပေါ်တာဆိုတော့ကိုအနေနဲ့ဟိုဘယ်လိုခံစားရလဲဆိုတော့ဟိုမင်းသားအစ်စ်တယောက်ကိုပထမအဦးဆုံးရုပ်ရှင်ညာပြီးပထမအဦးဆုံးထွက်တဲ့တင်မဲ့ရုပ်ရှင်ကားကားလို့ခံစားရအဲ့လိုချင်းခုံတော့ကိုကအဲ့လိုတော့မစိုးရိမ်ပါဘူးဘာဖြစ်လို့လဲဆိုတော့ကိုကငကိုရဲရိုက်ထဲကဟိုဘလုတ်ကွန်မလန်အဲ့လိုမျိုးဟိုဘလုတ်ကွန်မလန်ဟိုကြာတာနဲ့ဟောင်းသွားမဲ့ဇာမျိုးအခုတိတ်တိတ်ဟိုရိုက်လို့မရှိဘူးပေါ့နော်ရိုက်လို့မရှိဘူးအဲ့လိုမျိုးဟိုလက်ရှိကားတွေပေါ်ပူလာဖြစ်တဲ့အကြောင်းအရာမျိုးအခုရိုက်လို့မရှိဘူးအဲ့ဒီအတွက်အော်၄နှစ်လောက်ကြာသွားပြီမြဲလေဒီကားတွေကအဝတ်အစားအစားပေါ့နော်ငကိုတွေကရိုက်သေးရအခုအဲ့လိုမျိုးရှုပ်ရှုပ်ပွားပွားတွေနဲ့အဲ့လိုလက်ရှိခေတ်စားနေတဲ့ပုံစံမျိုးမရိုက်ဘူးအမြဲတမ်းပေါ့ဟို evergreen ဖြစ်မဲ့ပုံစံလေးတွေပဲရိုက်ခိုင်းတာပေါ့ဟိုဝတ်ခိုင်းတာပေါ့အဲ့ဒီအတွက်လည်းတိတ်မဆိုးရင်ပေါ့အဲ့ဒါကိုပြောတာလေမဟုတ်ငိုးဆိုအဲ့လိုဖြစ်တယ်တမိဘလို့ငိုရလဲဦးမေးဟိုကြည့်ဦးမေးဟိုကြည့်ပေါ့နော်ဦးမေးဘလို့ငိုလဲဒီဟာပြောနေနေဘလို့ငိုလဲဆိုသူရှိမှငိုပါသူကမျက်ရည်မကျတယ်အဲ့လောက်ကြအောင်ဆိုပြီးတော့ထွက်ပြေးပါဘယ်ရောက်ပါမှမသိဘူးသူကားပေါ်သွားပုံနေငိုလို့မရတော့လို့ဆိုကားပေါ်သွားဟေးခေါ်ကြပါဘူးလောက်ကြပါဘူးပေါ့နော်ရိုက်လို့လည်းမရအောင်မရတော့ဘူးအဲ့တော့လေအဲ့လိုလေခေါ်ပြီးတော့ကြိုးစားခဲ့ရတာပေါ့နော်အဲ့လိုဟိုအကူအဲ့ဒါကြောင့်မလို့သူငိုတဲ့ခန်းဆိုသူများမျက်ရည်မကျအကူကမျက်ရည်အရင်ကျတာပေါ့နော်သူမလုံးနိုင်တော့သူဘာလုပ်ရမလဲပေါ့နော်တို့သူလည်းပြောပါတယ်အဲ့လိုမျိုးချိန်နဲ့ပါတယ်အကူကတော့ကိုရိုက်ပြီးတော့ 100% ချိန်နဲ့တယ်ကိုဘယ်လိုပဲဖြစ်ဖြစ်ဟိုဘယ်လိုပဲဖြစ်ဖြစ်အကောင်ဆုံးဖြစ်အောင်ကိုကြိုးစားတဲ့အတွက်အကူ 100% ချိန်နဲ့တယ်အဲဒါပေမဲ့ဒီတဲ့နောက်ကားကြီးကြတယ်ဒီတဲ့ငါပူကောင်းအောင်ရိုက်မယ်ဆိုရင်အတွေ့လည်းအမြင်တန်းရှိတယ်အခုမကြခင်ကိုဝါရဲ့အဖွဲ့သားတွေ team တစ်ခုလုံးပေါ့နော်ပြောရလိမ့်မယ်လို့အခုထင်ပါတယ်17ရက်နေ့ရုံတင်လိုက်ပြီဆိုရင်အားလုံးတိသွားမှာပါအားလုံးအဲ့ချိန်ကြလို့ရှိရင်ကိုဝါ team တစ်ခုလုံးကြိုးစားထားတဲ့ဟာတွေအရာထင်နေတယ်လို့ကိုကတော့အဲ့လိုပဲယုံကြည်ပါတယ်အဘ that's right ပေါ့ဒါကတော့အမှန်ကန်ပဲလေဘာဖြစ်လို့လဲဆိုတော့တိဟူကောင်တယောက်ကောင်အကိုတယောက်ထဲလဲပြကိုစူးစားလို့မရအောင်ဒါအဲ့တာတယောက်ထဲလဲစူးစားလို့မရအောင်အားလုံးအထူးသဖြင့်တော့ဒီကောင်က graphic တွေပါတဲ့အတွက်ဟိုဘယ်လိုကောင်းမလဲအဲ့လူတွေကဆာအရေးကြီးတယ်လေတိတိလေးကဆာ lighting တလုံးကဆာအရေးကြီးတယ်လေအဲ့လောက်ကိုတကယ်ကိုအရေးကြီးတာလေအဲ့ဒါကြောင့်မလို့ဟိုရိုက်ရတာလဲခက်တယ်ဆိုတာဒါကတော့ရိုက်ရင်တော့တိမှာပဲလေတိမှာပဲဆိုတော့ဟိုအကူရောအဲ့ဂျူဝဲခန်းနေပေါ့နှစ်ကူဝဲခန်းနေဆိုတော့တော်တော်လေးအချိန်ပေးပြီးရတယ်ညအားလုံးရရတာအဲ့ဒီကြရအောင်နော် Thank you one